ไม่รู้เลยใช่เลยไม่รู้เลยใช่เลยอ้าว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 อ
看那破老流氓，你听不出来那么虎，跟你们把戏的，我们是无聊啦。没一路飙都没有你，没那能看嘛，尿在一路走。干嘛？有点莫管。干嘛？你哪空哪里看那嘛？啊，但是没事的，多少钱呀？我靠！没事，有你。怎么了嘛？我干嘛了？我干嘛？该多少嘛？上那么多啊？那个我一人不来，哎呀，做不了啊！没来，你给啥包的都没有过，也把人给咱阿鲁笑过来没？啊，没弄来，那边不是啊，也把人把笑表面的给，没弄来，我并不是不表的给，没事的，给没事的是东西，你给啥东西没？给他一万六片的，啊，没事的，哎呀，你有啥表的？哪票的？哎呦，我的阿老的，阿老的。你这本来来这边不是小卷面皮，啊，哪票都加不拿过，啊，哪票的说的，留在屋里就留呗，并不的工人不被激动了没？没有。毕竟嘛，并不不老去，你别在那有一线嘛。哎呀，老票，哎呀，地方票的慢点，你说，哎，没人干都没。哎呀，啊，哪票我偏嘛不，干都没。哎，哪票我这我都没没过送下来没关系。啊，大爷，你说啊，你没过来没？啊，没了，过来嘛，不要过来了，大爷，一起走。哎呦，啊，真的都没嘛，真的都，那我都这个人就上大呗。对，你到汤面上嘛。哎，阿龙老的员，阿龙老的。阿龙搞的玩意，哎，小表娘嘞，把阿龙怎么丢了？俺这就没偷嘞，俺怎么没丢嘞？我丢了，俺都阿龙没嘞。没偷嘞，俺没偷，没偷。没偷，没捡，没捡嘞，没偷嘞。偷了，偷了呀！没没偷，没偷嘞。俺如果偷没，没得没得，没收嘞呀。好的，哎，老表哥给啥？没事拿来呀。嘿，哥你！嘿，哥你！啊，这明明比到陆家的还不像哦。哦，吃大锅，屋里耶。你谁晓得？没听见不？好外面像不？来，刚才刚才屋里，笑笑笑，哒哒，屋里哒哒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 。啊哈！嘿，哥你！嘿，哥你，没事哦。没洗澡，没洗澡。哦，那我表姐问我，俺俩天下没洗澡，姑娘俺俩天下没洗澡。啊！走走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 走我把你那出来，我就瞧看你呀！不就来帮忙的？没得，我看见没得，哎呀，你差点拉住！
ไม่ได้มาดีกว่าโอเคไม่ต้องไปทุกคนเปลี่ยนยังมาล่ะโอ้โหเดี๋ยวเราเปลี่ยนหน่อยไหมไม่ต้องไปเออเราดูเปลี่ยนมือดูเราเปลี่ยนเลยฮะไม่ต้องไปเปลี่ยนเนี่ยต้องไปจังมาสูอ๋อดูว่างาเปลี่ยนยังเปลี่ยนเนาะสูงาเปลี่ยนนะโอ้โหเปลี่ยนได้เสร็จแล้วเนี่ยกว่าโอ้โหเลยได้เปลี่ยนได้เสร็จนั่นแหละจ้าพี่ดูเข้ามาไหมเฮ้ยล่ะดูเปลี่ยนเนาะโอเคขอแค่เราเปลี่ยนมาทุกเราเปลี่ยนต้องเป็นเสียนะ别变了，别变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 
不是那妹妹，罗西说了，喊你说了。罗西妹妹，好嘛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 。今朝这地下没丢嘛，今朝这边老鱼嘛，撇得那么丢。别把那个，别没事，我帮你来看那边吧。哦，没把你，哦，我帮你，我帮你，没嘛地下去。哦，这地方也蛮古巴的。这我公园的几多啊？这样怎么样？是不是好点？哎呦，没把你这两个啥办法？这我公园 MBA 吧，在公园哈。方便点，两个的。哎，我休息。谁搞的呀？对，搞的呀。我跟你讲，今เดี๋ยวตักขันเลยดิเอ๊ะไอ้ตักขันเนี่ยมงคลเนี่ยมันก็ไม่ดีดูตีขันนี่ไล่หน่ายเยอะส่งนั้นเนี่ยดูขี้ขาดเลยฮ่าปยตนาเผ่กว่าอีอะไรจะเราไม่รู้จักฮ่าเมียแหละกว่าลาตนามาไม่เข้าตาว่ะเฮียอยู่มิ้วก็ไม่เปล่าทีนี้มาจะไม่ได้โดดแต่กูไล่ไล่ต่อดิแล้วมารู้สิโอ้กว่าน่ะค่ะเราสิกันได้สิกันได้กาตุเลยอ่ะเอ้ป่ะรู้สิอ่ะนี่มึงมาเจอเราเตะให้ว่าเนี่ยไล่พี่ไล่พี่อ่ะเนี่ยล่ะไม่ถึงงงเลยเฮียไอ้อ่ะรู้สิดาไล่ดาสมมุติเลยเนาะตูว่างาเดียวเนี่ยนอกกูไล่มาไม่รู้มึงโดนนอกกูได้ไล่มาอ่ะมึงโดนก่อนเลยตรีทาไปก่อนหนีจ้ะฮ่าพวกกูก็รู้ลงมาน้องดิโดเดี๋ยวงาไอ้กิจกูกองนูลั้นเสร็จไปเปล่าเลยมันจะได้อ่ะเอ๊ะเปล่าเลยไอ้คนนี้มาเปล่าเลยกูโดนตรีทาไปหนีจ้ะลูกจำได้အခုလေဟိုရူစီကတည့်ရဲဖြစ်ပြီးတော့နေဆိုလိုက်ချောင်းနေတယ်သူကြောက်တယ်ကြာနေခင်းမကျင်လို့ရောက်ငါတို့မြန်လာချောင်းမှမသိဒုက္ခပါဘူးကွာရောက်ငါပြောမယ်နေကွာဟိုမှလည်းလောက်ပါကွာမင်းကမနောက်နဲ့နော်ဒီမှာရူစီကိုငါတို့တတ်တာမဟုတ်ဘူးလေမင်းကလည်းအဲ့ဒါငါတို့ကရူစီကိုခေါ်ပြီးလာနေကွာဟုတ်တယ်အဲ့ဒါလည်းဟုတ်တာရောက်အဲ့ဒါမလို့လောက်ကြဘူးငါကြောက်တယ်ဆိုတာမင်းတို့သိရတယ်နဲ့ကွာမင်းငါ့ကိုတော့မချောက်ပါနဲ့ကွာငါပြည့်ရအရာငါတောင်းပါမှာတဲ့ငါလဲချောက်တာပဲကွာငါတို့လာချောက်တော့ဒုက္ခပဲကွာဘယ်လိုလုပ်မှမသိတော့ခေါ်ရအဲ့ကိစ္စမင်းညိုယူတတိပိထားလိုက်ပါဦးမင်းနဲ့ငါပြောပြီးငါညိုယူငါလမ်းဆက်လိုက်မယ်ရောက်အကြီးကြောင်ရှိငါရှိလမ်းဆက်ပါဦးကွာငါပြည့်ရဲ့အေးဒါပဲဒုက္ခပါလူစီဒုက္ခပါပဲနေရင်ညောင်ညောင်ကြီးအချောက်ခံရတယ်ဆိုလဲလူကြားလို့တော့မကုန်ဘာလဲဘာဖြစ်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 ရမလဲအခုရိုစီကတရေဘွားနဲ့ငါတို့နောက်ကိုလိုက်နေပြီတဲ့နေစောတော့ဖြစ်ပြသွားတယ်တဲ့အမင်းစကားရတော့မရှင်းမရှင်းနဲ့ဘာဖြစ်ပြသွားတာတော့ညိုကြီးကလည်းကွာမြက်လည်းတရေပဲကွာဖြစ်ရင်တာဖြစ်မှာပေါ့သွားဖြစ်ပြတာဖြစ်မှာပေါ့ငါတို့ရိုစီနဲ့တော့ပတ်သက်မရအောင်ငါတို့ကပါပါကွာတဲ့ညိုကြီးမင်းကမှမလာကြမှန်းလားပြောမနေနဲ့ဒီမှာမင်းနှာခေါင်းဖြစ်တော့ဖြစ်ပြီတော့လေငါတော့မယ်အခု channel ထဲမှာအဲ့တဲ့ပြနေပြီကွာငါမင်းမလာတည်ပဲမိုးမီလောက်မှာအေးကွာငါမိမသိနေငါ့ဖျက်မှာရူစီတဲ့တော့ကြောက်ဖို့ကောင်းမယ်။ဟေးမင်းတော့မှကြောက်ချင်ကြောက်အခုငါတို့ကမင်းတို့လင်မြန်နေတာထိုင်တာသတိတဲ့တော့နေကြနော်။အေးအေးဟုတ်မင်းလည်းသတိပူတဲ့နေကိုအကြောင်းပြတော့ချက်ချင်းပေါင်းကြောင်မှာဟေး။အေးပါငါငါကြောက်တဲ့ကောင်မင်းတို့ပဲအားကိုးနေရတာဒါပဲတော့ဒါပဲစိ
ဒီကိစ္စမှာသမီးကမောင်နေဆိုရှင်းပြတာကိုလက်မခံဘဲနဲ့သမီးဘက်ကတစ်ဖက်သက်ဆုံးဖြတ်ချက်ချတာတော့လွဲနေတယ်လို့ထင်တယ်။ဘယ်ရဲ့သမီးမျက်စိနဲ့တက်အမြင်ခဲ့တာ။သမီးကသူ့ဖြစ်ရှင်ကြောင့်နားထောင်နေအောင်မလားခေ။အဲ့ဒီလူလည်းမဟုတ်ဘူးလေကွယ်။သမီးမျက်စိနဲ့တက်အမြင်နားမြင်တာပဲပေါ့။ဒါပေမဲ့သူဘာကြောင့်ဒီလိုဖြစ်နေလဲ။ဘာကြောင့်ဒီလိုဖြစ်ရလဲဆိုတဲ့အကြောင်းကို
တွေ့နေတာပေါ့ဟုတ်တမီးရဲ့ပြီးခဲ့တဲ့ကိစ္စကိုဘာဖြစ်လို့လဲပြစ်စုံပေါင်းယူလာခဲ့ရလဲတချိန်ကမောင်မီဆိုမှချစ်သူရှိခဲ့တော့ရှိခဲ့ဘူးပါလိမ့်တဖက်ကမပြတ်သားလို့သူ့အနေနဲ့အပြတ်ရှင်းဖို့ကြိုးစားရတယ်ဖြစ်ချင်ဖြစ်နိုင်တာပဲအပြတ်ရှင်းတဲ့သူကလည်းအဲ့လိုမျိုးလုံးထွေးနေကြတာပဲအဲ့ဒါကဟိုကသူ့မှာအကြောင်းရင်းတစ်ခုရှိရမယ်ဟာမမေတို့တွေကလည်းသူ့ဘက်ကပဲလိုက်ပြောနေတမီးဘက်ကတော့မရှိကြဘူးဟုတ်သမီးဘက်ကလိုက်လို့ဒီစကားမျိုးတွေပြောနေရတာပေါ့သမီးရဲ့သမီးဘက်စဉ်းစားကြည့်သမီးတို့ကအခုမှညာခါစားရှိပြီလေဒီချိန်မှာဒီလိုပြဿနာတွေဖြစ်တယ်ဆိုရင်လူကြားလို့လည်းမကောင်းဘူးဟိုသမီးမရှိဘူးဆိုလို့ရှိရင်မောင်လေးဆိုကလွတ်ချင်တယ်လွတ်ပြီးတော့ပျက်စီးမသွားနိုင်ဘူးလားအဲ့ဒါကိုသမီးစဉ်းစားမစဉ်းစားရင်ဖေဖေအဲ့ကြောင့်စဉ်းစားရင်သမီးမျက်ရည်ကျရတယ်အဲ့ဒါသမီးသူ့ကိုချစ်နေတဲ့စိတ်ကြောင့်ပဲပေါ့အဲ့တော့ဒီလိုလို့သမီးကမောင်နေဆောင်နဲ့သွားတွေ့တာတွေ့ပြီးလို့ရှိရင်သူဖြည့်ရှင်းတဲ့ဥစ္စာကိုနားထောင်ပြီတကယ်လို့သူ့ဘက်ကမှားခဲ့တယ်ဆိုရင်တောင်မှသမီးအနေနဲ့တချိန်တော့ခွန်းတော့လာဟုတ်လားဟုတ်တယ်သမီးသမီးကမင်းကလေးသမီးအတွက်မိမိတို့ကပြောနေတာပါခေါင်းရေးထားပြီးစဉ်းစားပါသမီးလေThank you.
ရှင်လဲရလာအောင်ရုတ်ခန့်တာမရှိတော့ပါဟဲ့ရုတ်ခန့်တာမရှိတော့ပါဘူးဆိုမှာဝိညာဉ်ပေါ့ဟာရှင်ဘယ်သွားသွားဘယ်နာနေနေဇမရှင်တာမရှိဟင်ရုတ်စိမင်းမင်းဘာဖြစ်လို့မရှိဖို့ဆက်တာလဲဟမ်မင်းဘာလို့ဒီလိုလဲမင်းဘာဖြစ်ချင်လို့လဲမင်းဘာဖြစ်လို့ငါစီဆက်တာလဲဟမ်ဇမစိန်တို့ဇမလူချင်းစိန်တို့ ဘာစိန်တော့လဲငါ့မှာဘာစိန်တော့မှမရှိဘူးလေငါ့မှာမရှိဘူးလေမင်းဘာလဲလာပြောနေငါမသိဘူးနားမလဲဘူးဖေးပြက်ပြီးရှောက်ပြောမိပါလေကိုနေဆိုရဲကျမစိန်တို့ရှင်လူစီပါပါကျမသိတယ်အဲ့ဒါရှင်စီမှာလားဒါမှမဟုတ်ရှစ်တငယ်ချင်းနေစီမှာ
ဟာတော့ကပါပဲမိမလေးရောက်ပြောနေလဲငါစီမှာဘာစင်တော့မှာပါမလာဘူးဘာသူစီမှာလည်းမရှိဘူးမိမဘာပြောမိမနေပြီညင်းမနေပါနဲ့ကိုနေဆောင်စိန်တို့ကရှင်းလို့စီမှာရှိလို့ရှိတယ်အဲ့ဒီစိန်တို့ပြန်မပေးလို့ဆိုရင်ကျမအဆုံးစိုးတယ်နော်ဟာမဟုတ်ဘူးရိုစီရိုစီရိုစီဟာဟောဘာဖြစ်ဘောဘာလဲကြောက်တော့ပြန်ပြီဘာလဲဖြစ်နေမှာငါမသိတော့ဘူးကွာအဲ့ရိုစီကတမျိုးမိမတမျိုးရှောက်နေတာပဲဟာ Hello, eh ngapi la? Kau tu mah? Kau dah lama ni. Rosi sudah bayar, ngaji aku pungsa deh. Hei, macam tu Rosi aku pungsa deh, la. Tu yang seno ngaji aku pala deh. Aku bayar seno ngaji macam tu berapa banyak uhiya? Aku pala macam tu. Seno, bah seno deh. Ngau mah bah macam tu saja. Eh, macam tu ngaji deh ni. Aja macam tu baru berapa ngau lama kamu ngaji macam tu ada mian ni deh. Ah, yang kena ni. Udah ni ya tu, aku zat tu macam tu beli deh mah. Ala, aku kah mah macam tu ni lah, sajib lah. Ayo mulai apa? မျိုးတို့ဟင်မျိုးတွေဟိုအကြောင်းကြားပြီလားဘာကြောင်းလဲကိုပြပြောလို့ငါလည်းသိရတာပါဟဲ့ကြားကြားချင်းလူငါမှရှိလိုက်ရတာဟဲ့သိအောင်ဖတ်တယ်သိလားဘာကြောင်းမလို့လဲမဟဲ့ကြီးကြာဆိုပြောစမ်းပါဟဲ့ငါတို့ကယူချင်းလို့လေရုပ်ရှင်ုံလည်းတော့ပုစံပေးပေးသွားရည်နေရတာအလကားကြီးရမယ်ဆိုရည်မပြောပြောပြောပြပဲပြောပြပြဟဲ့နင်တို့ကိုနေစောတိရမလားအတိရလေတိရလေဟိုလုံခဲ့လာမှာသူတို့လင်မရနဲ့ရောက်လက်ထ
။အမဟိုကိုနေစုံနဲ့သူမိမလေးဟိုပထမတော့ရဲဘာကြောင်းကြောင်းကိုဟင်းနေကြတာလည်းမသိဘူးလေဒီလား။ဟိုတနေ့ဟဲ့ဟိုသူမိမလေးသူ့အိမ်ကိုခဏတစ်ဖြုတ်ပြန်လာတာပေါ့သိရမလား။အဲ့ဒီအချိန်မှာဟေးကိုနေစောရဲ့အခန်းတော်ကိုတကူကဝင်နေတာတော့တကူကဝင်ပြီးတော့လေကိုနေစောရဲ့ခီးဆောင်အိတ်ကိုဝင်ပွေနေတာဖြစ်ချင်တော့ဟေးကိုနေစောရဲ့ခီးဆောင်အိတ်ကသူ့ရဲ့အိတ်မဟုတ်ဘူးချောင်းသာပါဟေးဟိုအိတ်မှားပြီးတော့ပါလာလဲမိမတယောက်ရဲ့အိတ်ဖြစ်နေတာဟုတ်တော့အဲ့ဒီအိတ်ဆိုတော့ဟေးတကူကဝင်ပွေတော့အဲ့မှာစာစမတာတွေစကတ်တွေဘောလီတွေပတ်တလောင်းတန်နေတာပေါ့ဟေးတစ်ချိန်တည်းတော့အဲ့မှာကိုနေစောကသူ့ခန်းကိုပြန်အရောက်ตะโกนน่ะแล้วตุ้ยตะโกนน่ะนะบาตะแห่ตะโกนอ่ะสะเบงอโตไม่หอบปูเนาะสะเบงอ่ะอาเสียอีเด้เฮ้เอ้ไอ้จังมาเลยตะโกนเนี่ยกูนี่ซอเนี่ยลงลาตุ้ยดาเนี่ยกระเด็นปองมากูนี่ซออ่ะออกกะตะโกนอ่ะอปออ่ะตะโกนอ่ะออกกะกูนี่ซออ่ะอปอตัดนี่จ้าล่ะปอเฮ้ไต่ไต่ใส่ใส่เฮ้กูนี่ซอเนี่ยแม้มากะขนาดตะเปียวเปลี่ยนละเด้ตู่คันเนาะกูอวินปี้โตดาเฮ้ไอ้จังมาเลยกูนี่ซอเนี่ยลงลาตุ้ยดากระเด็นปองมาผิดนี่ดาตะโกนโนไม่เต็มแม้เน่เฮ้บ่ไม่เปียวญาไม่เปียวเน่ဒီပြင်ကောင်မတကောင်နဲ့ရှုပ်နေပါလေဆိုပြီးတော့လေလက်ထွက်သွားလိုက်တာနော်အင်းတကယ်ပဲဟုတ်တော့ဒီမိမကလည်းတုံးလိုက်တာရောက်တုံးရောက်ခဲ့ဟဲ့တေချာကြည့်လိုက်ပေါ့ငါဆိုဟုတ်လို့တော့ပါနာရိုက်လို့ရှင်းပလိုက်တယ်အေးအဲ့တော့ဟိုကိုနေစောတနာပါရဲ့နော်သူ့မိမကလည်းလေ
ဘယ်ရမစိုးလွယ်လွယ်နဲ့ရုံတတ်တယ်နဲ့တူပါရဲ့အဲ့ဒါပြောတာပေါ့ငါသာဆိုရင်တထိုင်ထဲမှာရှင်းဖြစ်တယ်ဟုတ်ကွာဟဲ့ကိုပြီးကပြောသေးတယ်တော့တိလားကိုနေဆိုရတဲ့သူ့မိမအရန်ချစ်တာလေတိလားအခုလေဟိုစကားများပြီးတော့အဲ့လိုတွေဖြစ်သွားလဲကြောက်လေအိမ်မှာမရှိတော့ရဲ့သူ့ခမလေးစိတ်ညစ်ပြီးလွမ်းဆွေးပြီးအရက်တွေဖိတောက်နေရတယ်တော့နာပါလားဟေးအမအမဟမ်သူလဲအော်ဟိုအမတော့လေခုနပြောနေရရတကယ်ပဲလားရဲ့ဘာလဲအော်ဟိုကိုနေစုံနဲ့သူ့မိမအကြောင်းဆိုတာလေအဟောတကယ်ဝိုင်းညီမရဲ့အဲ့ဒါညာတကယ်အော်ဘာဖြစ်လို့လဲအော်ဟိုကျမကကိုနေစုံမျိုးသမီးပါဟင်အော်ဟဲ့လားအော်ရောက်ပြီလဲကြည့်နေမြင်လဲမမြင်အောင်အေးညီမအေးပြောပါဦးပြောပါဦးဟိုကျမလေဟိုခုနအမတို့ပြောတာတွေကတကယ်အမှန်မဲဆိုလို့ရှင်တော့လေအစ်ကျွန်မမှားသွားပြီကျွန်မနေသူ့ကိုဖောက်ပြန်တယ်ထင်ပြီးတော့ကျွန်မပြောခဲ့မိလိုက်တယ်အဲ့ဒါတော့ကျွန်မစိတ်မကောင်းလိုက်တာမရဲ့ဩပြမပြရလေညီမရဲ့ခုလင်းမရခြင်းပဲဘာခက်တယ်မလို့ပြန်ပြီးတော့ကိုလေးစိုးတောင်းပါလိုက်အဲ့ဒါဆိုကြည်အေးသွားမှာဩဒါနဲ့ညီမဟိုမနေ့ပြန်ကြလို့ရှိရင်လေမတို့အိမ်မှာအလူရှိတယ်သိလားအဲ့ဒါကိုလေးစိုးကိုဖိတ်ထားတယ်ညီမလေးတလက်စားလေလာခဲ့ပါလားအာဒီမြကြီးပြန်တွေ့ရတာပေါ့ဟုတ်ကဲ့မဟုတ်အဲ့ဆိုကျွန်မလာခဲ့ကြင်ပါလေအေးအေးညီမအမအိမ်ကပမာလည်းမသိဘူးရှင်ဩညီမလေးမဖြစ်တဲ့ကယူပါလေညီမနော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုပြီးပါရဟုတ်တယ်မလားဟုတ်ကဲ့မဟုတ်အေးဟုတ်ပြီဟုတ်ပြီညီမလေးလက်လမ်းလိုက်ပါဟမ်ဘယ်နားလဲဟုတ်တော့ညီမမသိဘူးမအေးတွေ့ပြီဒီအဲ့တိုင်းလာခဲ့နော်ညီမတက်လာခဲ့နော်ဟုတ်ကဲ့ပါမကျေးဇူးပါနော်မအေးရတယ်ရညီမကောင်းမတွေ့သေးပါဘူးလောက်ကြလာဟမ်မင်းကလည်းကနေစောလာမယ်လို့ပြောတာပါဒီကောင်တော့တော့မမေ့တော့ပါဘူးအေးဒီကောင်ကြီးလို့ရှိရင်ငါမိမသတင်းကောင်းမပြီးထူးထူးဆန်းဆန်းလည်းကိုကခိုင်းမလို့တယ်ကွာငါဘာလဲလို့လဲသေချာမပြောဘူးတခုတော့တခုပဲနော်အဲထူးထူးဆန်းဆန်းဆန်းလန်းဆိုရင်တော့ဟိုတရေမှာလည်းနှစ်ပါးသွားကခိုင်းမှုနဲ့တူတယ်နော်လူကြီးမင်းကမဒီချိန်မှာဒီစကားလေးဘာလို့ပြောနေရတာတော့မင်းအတင်းမှာကြောင့်မပြောစမ်းမှလားဒီမှာရင်တုံပန်းတို့ရှိရလဲကြားတယ်ဟုတ်တယ်ညူရအခုကအချိန်မရဘာမှန်းသိတာမဟုတ်ဘူးအမှုကလည်းမပေါ်သေးဘူးနဲ့တူပါတော့ရှေးကငုံတော့လိုက်ချင်လိုက်နေမှာနော်အဲ့တော့အဲ့ဒါဖြစ်နေတယ်ကွာ။ဟိုဘာလို့လဲဆိုတော့ဟိုနေစော့အခန်းထဲကိုဝင်ဝင်သွားတာလေ။အဲ့ဒါတကုံးမို့ပဲရဲတိချင်းဖြစ်နေမှာ။အေးကျက်တယ်တော့။ဟုတ်တယ်။ဟုတ်တော့မေဦးမသိလား။အေးကြာမောင်းထုံးမဲ့လေးသူကောင်းကြီးလေး။အေးတော့။ဟိုနေစော့နဲ့သူ့မျိုးသမီးမလားဟုတ်လား။ဘာလို့လဲမထွားသူတို့ကသူပြန်ထုတ်။အဲအဲ့လေမှသူပြန်ပေါင်းလိုက်ကြတယ်မသိပါဘူး။သူတို့ကပြန်ပေါင်းလို့တော့တော့ဆိုးပဲအဲ့ဒါလည်းကောင်းတာပဲ။မင်းသားကလည်းတက်ရှိအောင်ပဲ။ဟုတ်ပါဘူး။အေးမင်းတော့ပါလိုက်။ဟုတ်ပါဘူး။ပြောရချင်းဆိုရင်ကိစ္စပြောတာလည်းမနော်။ပြောကြအောင်ပါစင်ကြီးတို့ကပြန်မှာဆိုအပြင်းသွားတာ။ဟုတ်ပါဘူး။ပြန်လာကြတော့အေးလာကြတော့။ကုနေစော။ကဲပြောပါပြောလို့။ကျမတို့ကလည်းကုနေစောနဲ့ပြန်ပေါင်းဖို့စောက်။ဟဲ့။အော်။မျိုးကလည်းဘာလို့ရှုပ်ပြောနေရလဲ။ဒီကုနေစော။ကျမတို့လေမနေ့ကဒီစလုံးသွားတော့ဟုတ်ကဲ့။ကုနေစောရဲ့မျိုးသမီးနဲ့တွေ့ခဲ့တယ်။ဟုတ်တယ်။အဲ့လို။အဲ့တော့တကုံးမယ်ကိစ္စကျမတို့ရှင်းပြလဲအားလုံးရှင်းသွားပြီ။သူကလည်းလေပါပါလေလို့ဝန်ခံသွားတယ်နော်။အဲ့ဒါကျမတို့ဒီလူကိုဖိတ်ထားတယ်။ခဏကြာလာလိမ့်မယ်။ရန်မောင်းတော့ဖို့စီစဉ်တော့။ဘယ်အောင်တော့တကယ်တကယ်ခင်ဗျတကယ်ကြည့်ပါဦး။တကယ်ကြည့်ပါဦး။ဟာရိုးရိုးဝါးတာလိုက်တာကွာ။ဒီလိုလေအဲ့ကိစ္စကဘလို့မှရှင်းပြလို့မရဘူးပြည်။အားလုံးတော့ရှင်းပါလေလို့နော်။ဒီလေဒီလေအားလုံးလေကျွန်တော်ကဒီဟာမန်ဖြူများတို့မန်ဖြူမျိုးတို့မသိတော့တော့အားကိုးနေရ။အေးဒီလေကိုလူကြောင့်တီဗီသား။ဟာလေ။အားကိုးပါလေ။ကဲဘာလို့လဲလို့ဝိုင်းနေကြလဲ။လို့ပဲရဲ့။ကိုနေစောနဲ့ကိုနေစောအမြင်တပြီးနဲ့လေအစီမပြေပြစ်နေကြတမီးတို့လုတ်ပေးလိုက်တာအစီမပြေသွားဒီနေ့ကိုပြည့်လူမှာပြန်ပေါင်းထုတ်ပွဲသူကပြန်ပေါင်းထုတ်တာရိုးရိုးကောင်းကြီးထုတ်တယ်ပိုကောင်းတယ်ပြန်မယ်နဲ့ငါနဲ့သူကခဏခဏပြန်ပေါင်းထုတ်တာဟုတ်လားတခါပြန်ပေါင်းထုတ်တဲ့ကလေးတယောက်ဩတခါပြန်ပေါင်းထုတ်တဲ့ကလေးတယောက်ဟာဆိုရတယ်တော့ကလေးတရာချင်းအဲ့ဒါကဘာလို့ရှောက်ပြောလာလဲရှောက်ပြောလာဘာမရှိတယ်ရှိတယ်နေတော့ငါတို့ပြန်ပေါင်းထုတ်လို့လူဖြစ်လာကျွန်တော်အားကျလိုက်တာလေ။ဒါဒီဝတ်တ
တာစင်တော့ကဲကဲကဲအဲ့ဆိုလို့ချင်းအခုဒီကိစ္စကိုဘုံကုန်းကြီးမသိသေးဘူးမသိသေးဘူးပါလို့သူတွေအဲ့ဆိုရင်ကျွန်တော်ဒီကောင်တွေကိုပြောပြရင်လည်းအပြစ်ပါပဲစားရတော့ဟုတ်ပြီဟုတ်ပြီကျေးဇူးအရင်တင်ပါရဲ့ဟုတ်ပြီဟုတ်ပြီအဲ့ဆက်သွားပြီနော်ဟုတ်ပြီဟုတ်ပြီဦးလေးဦးလေးနောက်တော့အပီလိုက်ပါလေဟုတ်တယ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 ်နာအဲ့ရောက်နေမင်းတို့ကောင်တွေစားလိုက်လားပြီးတော့ငါမင်းကမင်းကိုပြောလိုက်ဟာပါပြောမှလဲကွာရောက်ရေးတည်ငောင်းပဲဟမ်မင်းမိမတွေနဲ့မင်းတို့မိမတွေနဲ့ငါမိမနဲ့ဂျူဒီစနုံးမှာတွေ့တယ်တဲ့အဲ့ဒါငါ့ကိုအထင်လွင်နေတဲ့ကိစ္စကိုလေမင်းတို့မိမကြာရှေ့ပြလိုက်တာအခုငါမိမနားလေသွားပြီတဲ့ခဏနေလို့ရှိရင်ဒီကိုလာလိုက်မယ်တော့တခါလည်းဖိတ်ခဲ့တယ်လေဘေးဟာဒါသတင်းကောင်းပဲကွာသတင်းကောင်းကိုဒီလောက်မင်္ဂလာရှိတဲ့သတင်းကောင်းငါ့ကိုဦးပြန်ပြုံးဒီမိမညကြမှာတွေ့ဦးမယ်ဟဲ့ဘာလို့မှာအာဘွားပေးမလို့တကယ်ကောင်းဘွားအောင်လားဟဲ့နေသားမင်းကလည်းအဲ့လိုဦးမျိုးမနေနဲ့ဦးနော်ငါတို့မှပြဿနာတစ်ခုရှိတယ်ဆိုတာမေ့မနေနဲ့ဦးဘာပြဿနာလဲဘာရှိလို့မင်းကလည်းတော့ကဘယ်မှာဘာမှမလဲထောင်းမာမာတော့ကလေဒီကောင်ငပြည့်ရဲ့ရောက်ခမာကြီးကိုမင်းနဲ့ရိုစီယာလင်မယားပါဆိုပြီးတော့ငါတို့မိတ်ဆက်ပေးခဲ့ပြီလေအခုချိန်မှကရင်မင်းရောက်လိုက်ဘယ်လိုလုပ်ကြမလဲဟာရောက်ဟုတ်သားပဲမင်းတို့သွားပြီးတော့မိတ်ဆက်ပေးလိုက်တယ်လေကွာဟာတော့ကပဲလေဆိုဘယ်လိုလဲဘယ်လိုလုပ်မလဲမလုပ်နဲ့ဟာအာမင်းတော်ဝင်မယ်နော်ဟာလေမင်းရဲ့ရောက်ခမာကြီးကိုတနီနီကြိုက်တဲ့နီလန်သုံးပြီးတော့ဒီနီလန်ကြီးတော့ပတ်ထုတ်လိုက်အဲ့ဒါအကောင်းဆုံးပဲမင်းရောက်ခမာကြီးနဲ့ရမင်းနဲ့လုံးဝဆုံးလို့မရအောင်နော်ဆုံလိုက်လို့ကတော့လေငါနဲ့ရမင်းနဲ့ပြန်မောင်းထုတ်တာပုံနဲ့ပြန်မောင်းအိုခွဲဖြစ်သွားလိမ့်မယ်ပြဿနာအဲ့ဒါပဲလို့လိုက်ပတ်ထုတ်လိုက်ဟာဟိယောဘာလို့ထုတ်လို့မရအောင်လေကွာဘာဖြစ်လို့ဒီနီအလူကအာငါရောက်ခမာကြီးရဲ့65နှစ်ပြည့်အလူကွာမွေးနေအလူဒုက္ခပါပဲဟဲ့ဒီနီကဘာမင်းရောက်ခမာကြီးမွေးနေလားဟုတ်တယ်ဟာဒုက္ခပဲပြဿနာပဲကွာဘာလို့လို့လဲဟဲ့ဘလို့ပဲဖြစ်ဖြစ်ကွာမရဘူးနော်ပြန်ပြန်ကြိုက်တဲ့နီလန်းကိုတုံးပြီးတော့ရအောင်တာပတ်ထုတ်လိုက်ဘလို့မှရမင်းနဲ့စုံလို့မရဘူးမိရလဲငါနဲ့ပြန်မပေါင်းခင်တခါတည်းတန်းခွဲသွားလိမ့်မယ်ခေါင်းစားရကွာမင်းတို့ဒီမစားမနေလောက်သွားတော့ဘလို့မှလည်းမသိပါဘူးဟာအသေးရသေးရသေးရဟာသေးရသေးရအဲ့ဒါသေးရလို့ခေါ်ပါတယ်ဗျာတေးလို့ပြောနေတာကိုမေနင်နင်လူစေခပါရနော်အော်ကိုပြလူမတော့ဒီကြည့်ရောက်လာဗောဟာလေကိုပြမှာအလူလုံညာလာအော်အေးဟုတ်တယ်ငါရောက်ခမကြီးရဲ့65နှစ်ပြည့်မွေးနေ့အလူလုံညာဟိုဒါနဲ့ကုန်ပြီဘာစားကြမကြီးတော့ပြန်တော့နောက်မှသားဝယ်ကြည့်မသားအော်ကိုပြလည်းဘလို့ဖြစ်ညာလဲအလူလာမှာမဟုတ်ပါဘူးကိစ္စရှိလို့လာတော့မှာဟာဆရာဖေဦးလေဟဲ့အဲ့ကဲဟောသမီးသမီးမမေးမလားအာမမေးတာဗောနေစိုးရဲ့ဇင်တီရိုစီအကဲသမီးကသမီးကိုတိကျအောင်တယ်လားဟုတ်လားဗျာလားဗျာဟဲ့ကျေးဇူးချင်းဟာမောင်းနေစိုးရဲ့ဇင်တီရိုစီအော်လာသမီးပဲကဲလေခိုင်းခိုင်းနေဟဲ့ရိုစီတို့လူရဲ့ကြည့်ပါဦးချိုးလေးချစ်ရတယ်တော့ချိုးတော်လေးကိုတင်းတော်တော့အရာကကောင်းတာပဲကွယ်တကယ်ပဲအမေကလေပီတီစလိုမလေးမျက်နှာလေးပေါက်နေတာတော့တင်းတင်းကြပ်ကြပ်အောင်မတွေးခရရလားသူစားတော့စောင့်နေတာဟုတ်တယ်ကိုနေစောရောက်တာပါမီကိုနေစောခုနကပြောပြလိုက်တယ်ဆိုတော့အရန်ကိုဝါတာပါတယ်လားဒီနေ့ကပြန်မောင်းထုတ်တဲ့ပွဲပဲဟုတ်တယ်ပြီးရလူပါတို့တရားပြန်မောင်းထုတ်ပွဲဟုတ်ပါတယ်တကယ်ဒီမှာကိုနေစောကိုတွေ့နေတယ်ဟင်သူကမလဲဟဲ့ညီမလေးအပြင်မှာမတွေ့ခဲ့ဘူးလားတွေ့ရကိုပြမဖို့စားနေတာဒီမှာလာကြည့်ပါယူအဲ့ခါထားလိုက်ခဏလေးလောကြီးကလေးဇာတိကသွားချောင်းပေးမယ်စားခဏလေးစားစောတော့ဝမ်းတာအေးရမ်းကောင်းတာဒါစားခဏလေးစားဟာလေဟာလေဟာလေဟိုနောက်တော့လေဟိုဟိုရိုစီယာလည်းတရေမဟုတ်ဘူးကွာဟဲ့ငါယုံလာတယ်လေဟိုအလူရှိလို့လာတာမဟုတ်ဘူးတဲ့သူကိစ္စရှိလို့လာတယ်ငါ့မှာသူကိစ္စရှိဆိုဘာပြန်ရှိလို့လဲကွာငါနဲ့ဘယ်လိုများပတ်သက်နေလို့လောက်ရောက်ဩအဲ့ကိစ္စမင်းတို့ကဟိုနေဖုန်းဆက်တယ်လေဟိုဗာလဲစင်တို့ကွာစင်တို့ငါတို့ရှိပါလာတယ်ဆိုရယ်ကိစ္စပဲနေပါဘောဟာဘာစင်တို့လဲငါတို့လည်းမသိဘူးဟုတ်တယ်မင်းတို့ဆိုမရှိဘူးဟုတ်တယ်ငါမင်းတို့မပြောရသေးတာဟုတ်ကဲ့သူနဲ့သူရှိရပါလားအဲ့အိတ်လေအဲ့ဒီကိုတကြပွင့်ပြီးတော့ရှာလိုက်တော့အဲ့စင်တို့ကတွေ့တယ်ဟာအဲ့ဆိုစင်တို့ကမရှိမှာပေါ့ဟုတ်တယ်အဲ့စင်တို့ကဘူးဘူးမှမတွေ့အောင်ဆိုပြီးတော့ငါအိမ်ကအန်ဆွဲထဲမှာတင်းချာသိမ်းထားတယ်ဘင်းကလည်းအဲ့ဆိုဘင်းအဲ့စင်တို့ကိုဘယ်လိုလုပ်မှာတော့ဘာတော့မှလည်းမင်းကသူ့ဟာဆိုလည်းပြန်ပေးလိုက်ရောမဖေကစင်တို့တွေပါလုံးဝစိတ်ဝင်စားဘူးအာယုံနဲ့လည်းမရှိဘူးနော်အရေးကြီးဆုံးကရမင်းပဲရမင်းနဲ့ငါနဲ့ပြန်ပြီးအစ်မျိုးပဲအရေးကြီးတာဟာလို့ဖေကကနေစမ်းပါမင်းကရိုးစုဘာမှထားခဲ့လဲငါ့ကိုဗမာမှာထားစီမရလဲဘူးကွာငါရောက်ခမကြီးနဲ့တွေ့ပြီငါရောက်ခမရဲ့လေအဲ့ဒါမဲမိမဆိုငါမိမနဲ့မိတ်ဆက်ပဲမလို့ခေါ်သွားတယ်ဟာပြဿနာပဲတော့လေအဆုတ်ကုန်ပါဘောဘာမင်းရလဲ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 ဒီရဲပဲဟောနေတာပဲအတမင်းလေးဘာမင်းရလဲသူတို့ရောဘာတက်လို့နေရလဲဘောမှာအော်အော်အဲအဲကိုအေးလို့ဘာမင်းရလဲရောက်တာရောဘာတက်စောပြပြမလေးနဲ့အောက်မှာရှင်မိမရောက်နေသားအော်မ
ပြင်ကျင်လို့လေလာအေးဟိုတော့ပဲကျော်လိုက်ခဲ့လိုက်ပါလားမမင်းတော့မင်းရဘူးမင်းတော့လေဟောဟိုလေသူသွားလို့မရဘူးဆိုတော့သူကလင်မယားဥမပြန်အစင်ပြန်ပါလေသူကလူသားထဲမှာချော့လို့ဘယ်ကောင်းမလဲဟိုလွလွလလပ်ပြအောင်ဒီခန်းထဲမှာချော့အော်အေးဟုတ်တာပဲဟုတ်တယ်ဟုတ်တယ်ဒီကောင်းကြီးပြန်တာပန်းနေဟိုအဲ့ဆိုဘက်ပြပြရဲဟိုဒီပုံလွတ်လိုက်ပါလားဟိုကျော်ဒီပုံပါပဲလေဟို easy လေးချော့လိုက်မယ်တော့တဲ့တောင်းတယ်တောင်းတယ်ဖောက်ခေါ်ပြီမင်းတို့ရတယ်ရှောက်ပေးကြအောင်ရှောက်ပေးပါလေဟာတော့ပြန်ကြည့်ကြည့်တော့ဟုတ်ပြီဟာโอเคโอเคโอเคကောင်ကောင်မင်းကောင်မစင်မစားမင်းအောက်ကိုစင်ပြီးသူ့ကိုရှင်းနေတဲ့အချိန်မှာရမင်းရောက်လာရင်ဘယ်လိုလုပ်မလဲအေးဒီဟုတ်တာပဲကောင်ကိုစင်နေတော့မလို့ခါလေးဝါကောင်းတဲ့ကူအထူးပူတယ်ရောမစင်တာကျေးဇူးတင်ပါတယ်ဟာလိုက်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 ကဲကလေးသာခေါ်လာပြီနော်ပြန်ပေါင်းစားရမယ်ကဲဟုတ်တော့ဘာလို့ပြန်လဲ။ပြန်လည်းများကြလဲမလား။အမုံမင်းမယ်။ကိုရောလိုက်လို့မကောင်းသေးလေ။ကိုရောဆိုသူတို့ကအခုမှစာညှိတာနိုင်တာဆိုတော့တချို့ပါလေမပြေလည်မှာဆိုလို့နည်းနည်းလိုက်။ရှင်တို့ပါလေ။ကဲကဲအဲ့ဒါလေအောက်မှာအဲ့ဒါလေတော့။အဲ့ကလာလိုက်ပဲကလာ။ပြန်ထားခဲ့ပြီနော်။ဟုတ်ကဲ့ကဲ။ဒါလေးနေခဲ့။တည်ကြတည်ကြဟာ။ကဲ။ဒီနေ့ပေါ့။မင်းကဘလို့ဖြစ်ပြီးတော့ဒီကိုရောက်လာခဲ့တာလဲဟမ်မင်းလေကို6000မှာတော့ငါခဲ့တယ်မတော့လေတီးသလိုလိုဘာလို့လဲမင်းတေးပြီးထီးပြီးတော့တော့မလေငါတို့တကယ်ကြီးရံပြရမလို့တော့ဖြစ်သေးတယ်အခုမင်းကဘယ်နဲ့ဘလို့ဖြစ်ပြီးတော့ပြန်ရောက်လာတာလဲဘာဖြစ်တာလဲခင်ပြောသားမဟုတ်အဲ့ဒါကျမတကယ်တေးတာမဟုတ်တေးကြောင်ဆောင်နေတာတေးကြောင်ဆောင်တာကဲပါရှင်တို့နားလဲအောင်သူဆုံးပြောရရင你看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 我爹你少你吧就是我少你要我有七年你就不要比了然后干退好了好吧吴哥耶我爱你啊你我谁你要来了走你我有谁要来没去你带毛八公来说你弟吧弟吧吴哥耶我弟了嘞我哥又不是在来想你啊吴哥耶ตุนนี่กูหลังซึ้งซ้าเนี่ยอะกูโกยเย่ลาเนี่ยตอเว้ยตอรอนี่ง้าวอปูรีลามาบ่เนี่ยง้าเสียบัดตัวได้เซ็งลงมาเซ็งโดกูอย่าเลยกูบ้าอีลาบ่เนี่ยบ่อยากเซ็งลงเลยโรซี่นี่ยูจีนเอาไม่ส่องแน่เนาะบ่ส่องหรอกตะแกเปล่าล่ะตะแกเปล่าล่ะนี่อะกูเฉิงที่ก้าวมาหนีโดมั้ยฮะล่ะไต่มองจองตีดีดอกเอี่ยวนี่
ီထဲမှာနှောက်ချက်ကပေါ်လာသေးတယ်ခဏခေါက်ထားလိုက်ပါဟဲ့ရိုစီရှင်တို့နားလေနော်ရှင်တို့တော့ကျွန်မလိုက်ချင်လို့လိုက်နေမှာပေါ့ကျွန်မစိန်တို့ပြန်လို့ချင်လို့လိုက်နေအဲ့ဒီစိန်တို့ကတင်းပြီပဲတိတ်ဟုတ်ထောင်းချစ်တန်တာအခုကျွန်မစိန်တို့ပြန်လို့ချင်တယ်ရှင်တို့မတိကြောင်စောင့်နေနဲ့နော်ပြန်မပေးလို့ရလीရှင်တို့မိမတွေကိုအကုန်လုံးဖွင့်ပြောပြီးကျွန်မပြန်လာစားပြန်ဟာဟေးမင်းတို့လောက်ကြာဘာကြောင့်မှမရှိဘူးနော်ဒီမှာငါမိမနဲ့ငါပြဿနာထက်ပြီးတော့လုံးဝအဖြစ်မခံနိုင်တော့ဘူးမင်းစိန်တို့ကိုငါအိမ်မှာတရားသိမ်းထားတယ်အဲ့တော့မင်းလိုချင်တယ်ဆိုလို့ချင်းအိမ်မှာလိုက်ယူလိုက်ဒါပဲโอเคလीအဲ့ဆိုအခုလိုက်ပြီโอเคต่อไปครับสุดละสุดๆเนี่ยไปเลยมาเต็มหมดโหดไปเฮ้ยเฮ้ยเป็นยาเนี่ยสินเจตาจาอยู่มะล่ะสินเจวาดีดีวาดีดีครับแม่ชูเปียรู้เจตุติดมาเลยดีครับเฮ้ยขวาเนี่ยเนี่ยหนูสินเจตุสุใส่ช้ามาเลยเฮ้ยมานี่บ่ซ่าดิละละๆအစင်မြေပါဘီအစင်မြေပါဘီအဲ့တော့မင်းတို့ဒီလိုပဲပါလားအိမ်ရောက်မှပြန်စားလိုက်ကြပါဦးအေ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 း
ို့မိန်းမတွေရောဟောဆုံးပြီဘာဟေးရှင်တယ်ဘလို့ဘလို့ဘလို့တော်လေဟောအလူကပြီးဆုံးသွားပြီလို့ဟိုဒါနဲ့ဟောအလူရှင်ရာအခုမှလာပြီးတော့ပကံနေသိမ့်တာလို့ဟိုဒါဒါကိုပြစ်မိန်းမဟောကိုပြစ်မိန်းမThank you.
သိပါဘူးဟာအခုကတော့ဝင်းသွားပြီးပိတ်ပြီးပူသွားတယ်အဲ့ဒါဝင်းသွားပြီးတော့ဘာမှမသိဘူးဘာဘာဘာယမင်းဘောတို့ကလည်းယမင်းကလည်းဘာလဲပြောမှမသိဘူးအဲ့မြဲယမင်းမူးမြန်းမူးနေလားကွာဟေးလေဟုတ်တာပဲဟုတ်တာပါဘောလေယမင်းကမေးတယ်လေဟိုကိုမင်းကအဲ့အဲ့အဲ့ဒါလည်းမကြည့်ကြဘူးဒါနဲ့ကျွန်တော်တို့ဒီပါလေပါလေအမားတို့မနေ့ကတော့လေဟိုအဲ့ဒါတင်ဆိုင်မှာကျွန်မတို့ visiting card လေးပေးပြီးတော့လေဟိုအလူလာလေးကိုဖိတ်တာလေအဲ့ကျွန်မကိုနေဆောင်မင်းမယမင်းမကိုနေဆောင်မင်းမဟုတ်တယ်နေကျေးနေလာလို့လက်ခံနေတော့ဘူးလေအော်ဖေဖေဟိုကိုနေဆောင်မင်းမလေဟမ်မဟာမဖြစ်နိုင်တာနေတော့မိမဘာတယောက်တော့ရှိသူလို့တယောက်ပဲအာတယောက်သေးအာနေတော့မိမရိုစီငါသိနေတာပဲဟုတ်တယ်အခုတကပဲသူပြန်မောင်းထုတ်မယ်ဆိုပြီးထွက်သွားကြပြီအလိုရင်းကကျွေးတယ်တော့စားမသွားဘူးဟုတ်ပါဟုတ်တယ်မလားနေတော့မသူတကယ်ပြောနေတာလားအတကယ်ပြောနေတာပေါ့တော်မင်းကလေးဒါအလူအေးလာပြီးအကြောင်းမရိုက်နဲ့ဒါတို့ရေယိုးနေပြီ။နော်ငါမမိမရှိရတာနဲ့ဟိုမော်ဒယ်မလေးကငါမိမပါဆိုပြီးလာပြီးကြောင်းရည်။နော်ဟိုရုပ်ရှင်ပြီးဖတ်ဒီဝါပါလေးကောင်းပါလေးရယ်ငါလာပြီးသူသူငါသူကငါမိမပါဆိုပြီးလာပြီးကြောင်းရည်။နော်ဒါမျိုးနဲ့ယိုးနေပြီ။ငါမလည်းဘာမှလည်းမပါဘူး။ဟာ။ဒီကိစ္စတော့ဘာဆက်လို့လဲ။ဘာလို့ရှောက်ပြောနေလဲ။ရှက်စရာကြီး။ဟောဆိုင်နာပေါ။ဒီမလေးနေတော့မိမဆိုပြီးလာပြီးကြောင်းရည်နေမတွေ့ဘူးလား။မဟုတ်ရပါဘူးလေ။ကျမကိုနေစောရဲ့မိမပါ။ဟိုမိဘတွေပေးစားလို့ယူထားတာပါရှင်ကျမတို့ချောင်းတာတော့ဟန်နီမွန်းထွက်ပြီးပါပြီရီးဖို့တော့ကောင်းသေးတယ်ခွာချောင်းတာမှာနေစွန့်မိမကိုငါတွေ့ဘူးပြီးသားအဲ့ဒါမင်းမဟုတ်ဘူးလာမဖြီးနဲ့မဖြီးရပါဘူးရှင်ကျမကိုနေစွန့်ရဲ့မိမအစ်စ်ပါမယုံလို့ရှင်ကိုနေစွန့်ကိုခေါ်ပြီးမေးကြည့်လို့ရပါရှင်အမင်းတလုံးတော့ပြောနေမှာတော့မင်းနေစွန့်ရဲ့တိတ်တိတ်ဘုံမရလားမင်းငယ်ကမဟုတ်ပါဘူးရှင်မဟုတ်ပါဘူးဒုက္ခပါပဲကျမလေးကိုနေစောတရံဝင်မိမအစ်စ်ပါရှင်အဲ့တော့ဒုမသိဘူးကွာဒုသိတာတော့ချောင်းသာမှာနေစောကသူမိမနဲ့ပြန်မောင်းထုတ်ကြတယ်သူမိမနာမည်ကရိုစီတဲ့ဒုသိတာဒါပဲခုနခုနပြန်တော့ရိုစီနဲ့ပြန်သွားဆိုတော့တကယ်ပဲလိုက်ဟုတ်တယ်ပြန်သွားပြီဟေးဒီမှာတို့တွေအားလုံးကမင်းကိုညာရမဟုတ်ဘူးနော်တကယ်ပြောနေတာရှုံးနေတော့မလားကွာအဲ့ဒီကိုဒီဆိုရုပ်ကိုကြည့်ရစ္စာရှိတည်တည်မဲ့ရုပ်မနေတော့ဘူးအေးအဲ့တော့ဥရောမတည်ဝဲနဲ့ဒီကောင်တက်တက်ထင်ကြီးနေတာကျမတော့ခင်ဗျာရှင်ဟုတ်ပြီနေဝဲပဲဟာပဲဟုတ်ကဲ့ဘာသာကဲဘာသာကဲဘာသာကဲရိုဒီသားချောင်းသာမှာနေစောကသူမိမနဲ့ပြန်မောင်းထုတ်ကြတယ်သူမိမနာမည်ကရိုစီတဲ့ရိုဒီသားဒါပဲမင်းနေစောရဲ့တိတ်တိတ်ဝင်ကြရမင်းနဲ့ဒီမရှိတာအားလုံးကပြူပြဲကြီးပဲချီငိမ့်ပါစေဆိုပြီးမိမလေးပေးစားပါရပြီရမယ်ကွဲရကြည့်တော့ဘာတခါရှုပ်ွားတို့ဒါလေးကဒါအဲ့ဒါတပြည့်တာကိုခါလေးဆဲမှာခါလေးဟဲ့ဟဲ့နေတော့ဒါဘယ်လိုဖြစ်လာတာလဲခုနကတည်းကရှောက်ထုတ်တွေလုံနေတုံးမဲလားငါဒါမျိုးလောက်တာမကြိုက်ဘူးလို့ပြောတာနော်အာမဟုတ်ပါဘူးမေရဲ့ခဏလေးပါတာပြည့်တော့မှရှင်းပြမယ်နော်ခဏလေးပါမေရဲ့ခဏလေးပါโรซี่โหเมโหเอเรามาตบไปแล้วคณะสอดเลยเนาะอะบอได้ไปยูไลมั้ยล่ะเมเมคณะนี่คณะนี่พี่มาตาชิดกันมั้ยเนาะคณะนี่
သိသိလိုက်သိနေလေဒါခဏရအောင်ရှုပ်ွားနေဟာမဟုတ်လေမေကိုအန်ဆွဲရပါလေမိုက်ခရိုဖုန်းထားတယ်လေစက်ကူကူးလေအဲ့ဒါရောသိနေသေးလားပြစ်လိုက်ပြီဟာတော့ခပါမေပါမပြီးပါသွားပြီမပါသွားတာလေโอ้โหตาตาเนี่ยสิบ่บ่โอ้โหตัวเนี่ยสิบ่บ่ล่ะมันไม่ได้เบเบ้ลงมาได้ล่ะจีนะเบ้งัวไอ้นี่ผ่านนี่ฉันชื่อมาชื่อได้แหละไม่กล้าล่ะไม่ได้นี่กูขนาดนี้ก็ตั้งออกมาขนาดนี้นะได้ป่ะหาอะไรตัวผิดบ่มีอ้าตกไปอ่ะอะล่ะมาตกไปโรซี่เด้เมียปิซี่โหลนี่งาเมียเนสิชุบลงซุปแล้วอ้ายแท้โหแท้ไปอกูหลบไปเลยดิไอ้แม่เดี๋ยวมาเลยอ้ายก็ลาไม่ทันซุสินเนาะฉันชื่อมาชื่ออุ้มเด้ต้องสอบไม่เลี่ยวซุมาเกอะซุลาๆๆๆชื่อมาเมียล่ะတော်ပါ။ဟိုရှက်ဒီထောင်ရောက်လာတယ်။အေးငါပစ္စည်းတွေမရမချင်းနင်းနောက်ကိုလိုက်နေအောင်လာပဲ။ရိုစီချောင်းနာမှာတော့လို့လွတ်မဲ့မထင်နဲ့နော်။နင်းအဲ့နဲ့ငါပစ္စည်းနဲ့လဲမှာလားပြော။ဟာကိုရလည်းဟိုအဲ့လောက်ကြီးမပြောပါနဲ့။ဟိုကိုရစိန်တွေကိုလေပြန်ပေးမလို့ဒီမှာဒီမှာရိုစီလာပြန်တောင်းနေရ။ဟိုဒါမဲ့ဟိုခုလောစရောအဲ့စိန်တွေကဒီမှာမရှိတော့ဘူး။အမိုက်တို့လည်းရောက်သွားပြီ။လူချင်းအမိုက်တို့တွေမှာသွားရှာအောင်။โรซี่นิงောက်บัดနေပြီဟမ်မဟုတ်ပါဘူးမဟုတ်ပါဘူးမပတ်ပါဘူးတကယ်ပြောပါကိုမဆိုပြောပြပေးပါဦးဟုတ်တယ်ကျောတို့ကခင်ဗျားတို့ဘတ်နေရမဟုတ်ဘူးခင်ဗျားဆင်တဲ့ကောင်လေတကယ်ကိုအဲ့မှာအမိုက်ထုတ်တဲ့ကောင်ရောက်သွားပြီဒီမှာတိတ်ကြတော့လို့အမိုက်ကလာသိလို့ပါသွားပြီဆိုတော့ကျောလည်းဘာမှမတတ်နိုင်ဘူးနော်ဟုတ်အဲ့ဒီအဲ့ဒီအမိုက်ထုတ်ကဘယ်နှမှာခြံရှင်းမှာခြံရှင်းမှာခြံရှင်းမှာဟုတ်ပြီလာလာဟုတ်ပါရှင်ဗျာဘာကားထွက်တော့ရမလားဟောထွက်တော့ဗျာခင်ဗျားတို့ကစကားများနေကြတာဟုတ်ဗျာခင်ဗျားတို့ဟဲ့ဘာလို့လဲလိုက်စားလိုက်စားဟောလိုက်လိုက်ကွာခင်ဗျားတို့ကြောက်ကြတခုမှရမှာမဟုတ်တော့ပြန်ပြန်လိုက်ကြဟာခင်ဗျားကြည့်ပြီးတော့ရည်နေတယ်ဟာခင်ဗျားဘာလဲဟိုပစ္စည်းတွေမရဟိုယူမြန်းသွားပြီလားဒီလောက်လေးကစပါယူเสียလားသူတို့ပြည့်စီသူတို့ပြန်ရှာပြည့်စီပေါ့ကျမဒီပြည့်စီမရလဲကိစ္စမရှိဘူးနောက်တစ်ခွင်တခုဖမ်းလိုက်ရုံပဲဟာတက်လာတက်နိုင်ပါလေမမရေဟုတ်ကဲ့ဟုတ်ကဲ့တော်ပြီနော်နောက်လဲကံမကုန်ရင်ပြန်ဆုံကြသေးရပေါ့ဟာမဆုံတော့ပါဘူးဗျာကျေးဇူးတင်ပါတယ်ဟာအရန်ကျေးဇူးတင်ပါတယ်ဒီပေါ်တော့ဒီတပြပဲပေါ့နော်ဟန်ကျေးဇူးတင်ပါတယ်ဟုတ်လားတော်တော်တော်ဟာဂျမင်းအစီအစဉ်ကိုဆေးရုံရောက်နေတယ်ခဲ့ဟာဂျမင်းအစီအစဉ်ကိုဆေးရုံရောက်နေတယ်ဟုတ်တယ်ဟုတ်တယ်ဟာဆရာမဟိုကအက်ဆီဒန့်ဖြစ်ပြီလေလူရောက်လာလေဟိုရမင်းပြိုဆိုတာမျိုးသမီးလူလာလေအဲ့ဒါဘာမှလည်းမသိဆရာမအက်ဆီဒန့်ဖြစ်ပြီရောက်လာနေလေလားဟိုခွဲစက်ကန်ထဲမှာပါရှင်ခွဲစက်ကန်ထဲမှာဟိုဆရာမဟိုအသက်အန္တရာယ်များစုရလာရင်အခြေအနေဘယ်လိုရှိလဲမသိဘူးတိုင်းနေမစိုးရင်ရပါဘူးမစတဲ့ခွဲစက်ကန်ထဲကထွက်လာမှာပါရှင်အာကျေးဇူးတင်ပါတယ်ဆရာမခွဲစက်ကန်ကဒီဘက်ပါနော်ဟုတ်ကဲ့ကျေးဇူးပါဆရာမမင်းကမင်းလည်းပြန်တော့ပြောရမင်းကအလူရောက်လာတယ်အလူရောက်လာပြီပြီးတော့ဟာငါတို့အမျိုးသမီးနဲ့ကောင်းနေမျိုးသမီးနဲ့ရမင်းနဲ့နည်းနည်းလေးကိုအယူဆတွေလွဲပြောကွာအဲ့ဒါပြောလိုက်တာနည်းနည်းဝင်ပြစ်သွားပြီးတော့သူလည်းရှက်ပြီးငိုပြီးတော့ပြေးသွားတာပြောမှရနည်းနည်းပဲပြောလိုက်တယ်လို့ပြောတယ်။ဒါမှဟိုဟာလေကားအက်ဆီဒင့်ဖြစ်ပြီးဒီကိုရောက်လာဟာမင်းတို့ကလည်းကွာငါအိမ်လေးခဏကျတော့မင်းတို့တည့်ရတယ်မင်းတို့နည်းနည်းပေါ့ခေါင်းဆက်လိုက်ဘူးလားကွာမင်းတို့ကလည်းကွာအမေလေးခုမှစိတ်ပူကြံစောင်းမလေးစမ်းပါနဲ့ရှင်ရှက်တော့ကတော့မိန်းမနှစ်ယောက်နဲ့ရှက်ပြီးတော့လာပြီးတော့မဟုတ်ပါဘူးမကြည့်ကြရဲဘာအလိုမဟုတ်ပါဘူးဗျာဒီမှာဘာမဟုတ်ရမှာလဲရှင်ကလေလူပြိုဘွားတော်ကရေးစားရှုပ်တယ်အိမ်အောင်ကြောက်လေမိမရှုပ်တော့ရှုပ်တယ်ယောက်ျားကမိမနင်းလည်းအဲ့လိုကြီးမဟုတ်ပါဘူးဟာဒီမှာရှင်ကရှစ်တငယ်ချင်းများကာပြောရှစ်တငယ်ချင်းဘလောက်ကောင်းကဲပြောဟောပါလေဟုတ်ပါအပေါင်းနှင်းညောင်ဂုံပြတ်တယ်လို့အပေါင်းနှင်းညောင်လည်းဂုံပြတ်တယ်ရှင်လည်းတစ်ချက်တည်းထားတော့ကိုညိုကဲပါမင်းမရဲ့ဟိုကိုကြားရရပဲတောင်းမှန်ပါရဲ့နော်ဟိုအခုချိန်ကလေသူလည်းစိတ်ရှုပ်နေတဲ့အချိန်ဆိုတော့ဟိုမပြောကြရင်တောင်းမယ်ကိုပြည့်ရင်ရှင်လည်းကြားရရနေပဲတောင်းမှန်ပါလိမ့်မယ်ရှစ်တငယ်ချင်းအစားဒီမှာရှင်ကိုလည်းတစ်ခါလည်းပြောလိုက်မယ်နော်ကြက်ကြက်သတိထားအဲ့လိုအပေါင်းအသင်းမျိုးပေါင်းတာကျွန်မမကြိုက်ဘူးဟွဒီမှာကိုနေဆောင်ရှင်ကလေရှင်ရရှင်ရိုစီနဲ့ချောင်းသားမှာရှုပ်ချင်တိုင်းရှုပ်ပြီးတော့ကျွန်မရောက်ကြောင်ချောင်းသားကိုခေါ်လိုက်ရှင်ကတော်တော်မကောင်းတဲ့လူပဲနော်ကျွန်တော်တော့မပါဘူးအားလုံးကကျွန်တော်အမားတွေကြောင့်လို့ပဲထားလိုက်ပါတော့ကျွန်တော်တကယ်ကျန်တယ်ဘာမှမဆိုင်ပါဘူးကျွန်တော်တောင်းပန်ပါတယ်ဩဩကိုပြည့်ကြားလားရှစ်တငယ်ချင်းပြောတာကြားလားအားလုံးရဲ့အပြစ်တွေကကျွန်တော်တောင်းလို့ပဲထားလိုက်ကျွန်တော်အပြစ်လို့ပဲထားလိုက်ပါ
ท้าไล่ป้าสู้ได้สภาโอ้ตีล่ะရှင်ဟင်ရှင်တို့အပြစ်တွေအကုန်လုံးကိုသူ့တောင်းမဲ့ထားလိုက်ပါသူပဲခေါင်းခံပြရစေတော့ချစ်မနေဘူးလားဟင်အဲ့ဒါကြောင့်မလို့အဲ့လိုလူမျိုးနဲ့မပေါင်းပါနဲ့ရှင်ပြောတာအခုလူနာရှင်လည်းရောက်တယ်ရှင်နေစရာမလိုတော့လာခဲ့လိုက်လာခဲ့လိုက်လာခဲ့လိုက်တော့လာခဲ့ကိုပြည့်ကဲရှင်ဟဲ့ပြည့်ပါလုံးနေလာဟုတ်တယ်လေကြမလို့ပြောရှင်လာခဲ့ပြည့်နေစီဘုညောရှင်ဘာလုပ်နေလာချင်းနေရဘာမှစိတ်ဝူကြမရှိပါဘူးခဏနေပြန်ကောင်းတော့မှာပါတိတ်လည်းမစိုးရင်ပါနဲ့ကျေးဇူးတင်ပါဆရာကျွန်တော်ခွင့်ပြုပါမင်းရှင်တွေကဘာတစ်ခုမှစိုးစိုးရမရှိပါဘူး။ရှင်တွေကောင်းပါတော့။နေစော။စောစောကငါတို့မိန်းမတွေပြောသားဆိုသွားတာတွေအတွက်ငါတို့တောင်းမှပါတယ်ကွာ။ရပါတယ်ကွာ။ဒီကွာငါတို့မိန်းမတွေတော်တော်ကိုလုံရပါ့။ငါတို့အလုံးညံ့တာပါကွာ။ငါတို့တွေမိန်းမကြောက်တာနဲ့အဲ့လိုတွေဖြစ်ကုန်တာကွာ။มานาเลยบาเลยกว่าตะแกรอเมินมาบาเป็ดมาไม่ใช่หรอกกว่าเราทั้ง3อย่างเนี่ยอเป็ดติโหยินวนกันได้ด้วยเจี๊ยสุนายครับยาบาเลยกว่าตะเงินเช็ดๆเลยเว้ยเกษาไม่ใช่หรอกเจี๊ยสุติมากว่าตะแกรตะแกรนั้นจ้ะบาเลยงารู้ต้องดาไอ้โรซี่เกษาก็ไม่ซีซั่นกันအခုလို့ပြဿနာလေးဖြစ်လာစရာဘာကြောင့်မှမရှိဘူး။နေတော့ငါတို့လေရေမင်းကျင်းနေတဲ့ဒီငါတို့တောင်းမှမှာပေါ့။မလိုပါဘူးပါ။မင်းတို့ရေမင်းကိုတောင်းမှပေးစရာမလိုဘူး။ရေမင်းကိုသူကျင်းနေတဲ့ဒီငါမရရအောင်တောင်းမှာ။ရေနဲ့ကြတော့ပေါ့။ရေမင်းကတကယ်ကိုစိတ်ထားဖြူစင်တဲ့မိန်းကလေးတယောက်ပါပြီးတော့ငါလည်းအပြစ်ဆိုလို့ဘာတစ်ခုမှလုပ်ထားတဲ့ကောင်းမှမဟုတ်တာငါတည်တည်ကြာရှင်းပြပြီးတောင်းပန်မယ်ဆိုရင်ရမေကငါ့ကိုခွင့်လွှတ်မယ်ဆိုတာငါယုံကြည်တယ်ပြီးတော့ငါလည်းအပြစ်ဆိုလို့ဘာတစ်ခုမှလုပ်ထားတဲ့ကောင်းမှမဟုတ်တာ။ငါရမင်းနဲ့တွေ့တဲ့အချိန်ကျမှအချစ်ဆိုတော့ငါတိကျနားလည်လာတာကွာ။ရမင်းရမင်းရမင်းတရားလာပြီနော်။ရမင်းတရားလာပြီလား။ရှင်မေမောင်တောင်းပန်ပါလေနော်မဟုတ်ခွင့်လို့ပါရှင်မေမောင်ကလေမောင်ဘာမှလုပ်ခဲ့တာမဟုတ်ရှင်မေမောင်ခွင့်လို့ပါနော်မောင်တောင်းပန်ပါလေမေမောင်ဘာမှတောင်းပန်စရာမလိုပါဘူးရှင်မေအားလုံးကြားပြီးတော့ပြီမောင်ယူသားတာလေမောင်စိတ်ကောင်းရှိရတယ်အားလုံးရှင်မေနားလည်သွားပါပြီရှင်မေ
တကယ်မကောင်းတာဒီလူတွေဟုတ်ပါတယ်ခါကျွန်တော်မျိုးရိုးတေးသေးပါလေဟာဒီဒီချိန်မှခွန့်လို့ပြေးပါဗျာနောက်ဆိုရင်ယမင်းစိတ်မပြည့်စရာပါဘူးဒီလူမကောင်းဘူးလို့ယမင်းအပြစ်မမြင်ပါဘူးဟာတော့ပါတယ်ဟုတ်လားအော်မောင်ကိုချစ်ခဲ့လို့မောင်ကိုပြောစီခြင်းလို့လုပ်ကြရပဲဟုတ်ပါဘူးလွဲချော်တတ်တတ်တယ်မှာဒါလူတွေဖြစ်သွားတယ်သူပဲယမင်းနားလေတာပါယမင်းရဲ့ချစ်ပြီးရဲ့လေအဲ့တော့ဒီကိစ္စကလည်းတော့ရှင်ကိုပုံလို့ချက်ရတယ်။အခုလိုလူစည်းကောင်းနေတဲ့စုံကြီးခွေပေးတဲ့ပြားနဲ့မအောင်လဲလေ။အရန်ကျေးဇူးတင်တယ်။ဒီနေ့ကလည်းဒီမောင်နဲ့စုံကြီးကိုရတဲ့အရန်ကိုချက်တယ်။ဒါဆိုလို့ရှိရင်အခုလိုလူစည်းကောင်းချက်ရတဲ့ကိစ္စကိုရောင်းမထမဖြစ်စေရအောင်နော်။စစ်ကြည့်ပေး။ဒီနေ့ကလည်းဘာမှမရှိနေတဲ့ပုံနဲ့တင်မလို့တတိပေးတယ်နော်။ဒါဆိုရင်မောင်ကြီးအချက်ကချောကလေးလိုခါရလို့ခြူလာတာပေါ့ဟုတ်လားဟဲ့ကကြီးခြူရသေးတယ်စားနေတော့သွားကျွတ်တက်တာငါပြည့်ရတယ်မင်းဘာလို့ရှောက်လို့နင်းစိုးကသွားမကျွတ်တော့သွားမကျွတ်တဲ့စိတ်ငါတို့ကြီးရရတာဟောမပါစေလေပါစေလေမိမရှိကိုတဲ့စိတ်လေအဲ့ရနေပြီတော့ကောနေမသိမချင်းပတ်တာမိမရှိကိုတဲ့စိတ်ပေါ့မိမကိုချစ်တဲ့စိတ်ဟာချစ်တယ်အမေနော်ဘယ်ကောပတ်တာဘယ်ကောအရင်မချင်းတော့ကိုမောင်ဂျန်ဂျန်ကြီးနေနေဆိုးဆိုးရတော့ငါထားလိုက်ငါငါအိုးเนี่ยนําตานะแกขอจิจ้ะลูกขอจิอ่ะแกจ้าซ้อมมาแล้วเดี๋ยวจะเอาอะไรมาครับเอาไว้เอาอะไรมาครับมาดิเอาลูกจ้ะเอาลูกจ้ะโหโอ้กูเป็นน่ะมาฮะจะมีอยู่ที่บ้านจะมีโอ้มีอ่ะแล้วสวยดิทุกข์มาแบบชุบโหมาแล้วတောင်းနေရေဟုတ်ပြီတော့ဟဲ့ကိုရေးကြတယ်ဟိုတောင်းတော့ဆိုင်မဲ့ဟုတ်လားဒီတော့အဲ့တော့ဘယ်လိုလဲဘာလို့မတက်တာလဲဆိုတာရှိတယ်ဆိုတာသူရှိတယ်ဘာသာလိုရမှလိမ့်တာဟုတ်လားမမမလုပ်ဘူးရက်ခါပေးတယ်ဒီမှာမကြည့်ရေးဘယ်လိုလဲဒီကဦးမကွားခိုးမှုကြာနေတော့မှာပါရဲ့အရှင်နေမကြည့်လို့စအောင်ပြဟဲ့ခေါ်ခဲ့တော့ကွာဘာလို့ပြည့်သောက်ဝင်ကြည့်လာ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 ဟာဘီဘီကြာတော့မင်းကြာလို့တော့ကလုံးကလုံးလိုက်တော့ဟာကလာကြီးကြာအဲ့ဒါလေးတဲ့လို့ကြာအကြည့်ကြာမနာသိချင်ရတာတို့ရဲ့ဟာဘယ်မှာမြင်တယ်လို့ကျတာလာမိတယ်ပဲနော်ဟုတ်တယ်ဒီပါအားကျက်ရယ်ကျက်ရယ်ဟုတ်တယ်ကျက်ရယ်နည်းမလို့ရှိရတာကအမှားပါဘယ်လိုဘာမင်းတို့လည်းတပြုတ်ကေလာချစ်ကောကမမချစ်ချင်းချမသူဆိုသူပါလေဆွေမြေသူရဲ့မိမရသူရဲ့ရေခုံတော့ရောက်သူလေလို့သူချမ်းမမမဆိုရင်ငါလေးလွန်တယ်မိဟာငါရဲ့မင်းပါဒုံနေဝဲရွေးတော့ကွာမိဟာငါရဲ့မင်းပါဒုံနေအောင်လေးချစ်တယ်
go ba wa be go ye chocolate chin le tu ye say me attention tu le mshi le ma pye hey a ta ma swae do le do ye to twin le go ba wa ni ya ba wa ma du pye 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 ni ya ni chit de